မင်္ဂလာပါဆရာကျွန်တော်လက်ဝဲမီဒီယာ MSC က editor မြေဥက္ကဖြစ်ပါတယ်ဆရာဟို master ပေါ့နော် master လို့အမည်ရှိတဲ့ရိုးရလက်ဝဲ online လက်ဝဲသင်တန်းကသင်တန်းဆရာတယောက်အနေနဲ့ကျွန်တော်တို့ခေါ်ယူပြီးတော့တွေ့ဆုံမေးမြန်းရခြင်းဖြစ်ပါတယ်ဆရာရဲ့လူမှုကွန်ရက်စာမျက်နှာတွေမှာရိုးရလက်ဝဲပညာရှင်ရဲ့ဖွဲ့စည်းဖို့လိုအပ်နေတဲ့အကြောင်းကိုကျွန်တော်တို့စိတ်ဝင်စားလို့ပရိသတ်တွေနဲ့အတူမျှဝေချင်တာကြောင့်ဒီလိုမျိုး video call ခေါ်လိုက်တာပါဆရာဒီကိစ္စနဲ့ပတ်သက်ပြီးဆရာစတင်ပြီးတော့ပြောကြားပေးပါဦးဆရာဒီလိုစိတ်ကူးရှိနေတာကတော့ကျွန်တော်တော်တော်လေးတော့ကြာပါပြီဟုတ်ကဲ့ဆရာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမြမရိုးကလက်ဝဲမှာလဲစိုးစကားရှိတယ်လေဒီကျွန်တော်တို့တကြောင်တက္ကရာတရားလက်ပုတ်ဆန်းဆိုပြီးတော့ဒီစိုးစကားရှိတာဆိုတော့ဒီစကားကိုသိချာဒီလေးလေးနဲ့တွေးကြည့်မယ်ဆိုလို့ရှိရင်မြမလက်ဝဲပညာရအကွက်ကွက်ပြပြဖြစ်နေတယ်ဆိုတော့ပြောတာနဲ့အတူတူပဲအဲ့ဒါလေအကြောင်းမို့ဆိုတော့ဒီနိုင်ငံတိုင်းမှာခုနိုင်ငံရဲ့ရိုးရချင်းချင်းမှုဒီတန်မိုးထားတဲ့အနေနဲ့ဒီပညာရှင်တွေကိုစုစုစည်းစည်းနဲ့စီယုံဆောင်ရွက်ပြီးတော့တခုတည်းသောဒီဤပညာတစ်ခုပုံအားလုံးတူညီတဲ့ဤပညာတရားဖြစ်အောင်မို့ဆရာတွေစုစည်းပြီးတော့ဒီပညာရှင်အဖွဲ့အစည်းကိုဖွဲ့စည်းဖို့လိုပြီးဆိုတဲ့အတွေ့အမျိုးရပါတယ်နိုင်ငံတကာမှာဒီလိုကြီးလုံးတဲ့အတွက်ဒါလေးကိုစပြီးတော့ဒီရေးသားခဲ့ခြင်းဖြစ်ရင်တုန်းကတော့ကျွန်တော်တို့ဒီသမိုင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်သူကဒီမြမလက်ဝဲကြတော့သူကဘာသွားတွေ့လဲဆိုတော့ကျွန်တော်တို့ပြုခက်ကစပြီးတော့ဟလာမြမဒီကိုငယ်ပညာဟုတ်ကဲ့ဒီအန်ဒိုပန်ရှိမြမရိုးရလက်ဝဲဆိုပြီးတော့ဒီပညာညီကို3ရက်ရှိခဲ့တာဟုတ်အဲ့တော့ဒီ3ရက်ရှိခဲ့အခါကျတော့အဲ့တုန်းကတော့ဒီစုစည်းနဲ့ရှိခဲ့ကြတယ်ဗျ။ဘာကြောင့်လဲဆိုတော့အဲ့တော့မြမလက်ဝဲဆိုတာဘာလက်ဝဲလဲဆိုတော့ကျွန်တော်တို့ခေါ်တဲ့ဒီလက်ဝဲလက်ပန်း12ခန်းဆိုတဲ့ဒီပွဲကြောင်းလက်ဝဲလို့ပြောဘိုးဘွားတွေကနေပြီးတော့ဒီထိန်းသိမ်းဆောက်ရှောက်ခဲ့တဲ့ဒီပညာရဲမျိုးသူကဖြစ်ခဲ့တာဟုတ်ကဲ့ဆရာအဲ့ရနေပြီးတော့မှစဉ်သက်လာတဲ့ခါကျတော့ကျွန်တော်တို့ဟာလာဒီလက်ဝဲဆန်းတက်လိုက်တဲ့အခါမှာပြန်ဆန်းတက်လိုက်လေဆိုတော့ဒီကျွန်တော်တို့ဒီမှာပါဒီဘိုးတို့လည်းသိကြမှာပါဒီဆရာဥပကျမ်းဒီစာဥကြားပငိမ့်တို့လက်ထက်ဟုတ်ကဲ့ဒီရောက်တော့ဒီကျွန်တော်ဒီခုနှစ်ပေါ့နော်1958ဝန်းကျင်နေပေါ့အဲ့ရောက်တော့ဒီမြန်မာရုပ်ရဲ့လက်ဝဲပြန်လဲဒီစုစည်းတယ်ဒီပြန်ပြီးတော့ပြုပြင်မွမ်းမံတဲ့ပြိုင်ပွဲတွေထိုးဝင်ရောက်ထိုးလို့ရအောင်ဆိုပြီးတော့ခုနှစ်ပေါ့နော်ဒီဆောင်ရွက်ခဲ့တယ်ဆရာဟို UR လက်ဝဲပညာရှင်အဖွဲ့အစည်းလိုအပ်ပြီလို့ဆရာအဓိကဆရာပြောနိုင်တာအဓိကဆရာခံယူလိုက်တာကပညာတွေကွဲပြားနေလို့လားဒါမှမဟုတ်နီးစနစ်ပိုင်းဆိုင်ရာတွေရော့ရဲကုန်တာကြောက်လားဆရာအဲ့ဒီအကြောင်းလေးပြောပြပါနီးစနစ်ပိုင်းတွေကဘယ်လိုခေါ်မလဲဆိုတော့အဲ့နှစ်မျိုးသုံးကျွန်တော်တို့ပြောရမှာပဲဗျ။ဘာကြောင့်လဲဆိုတော့ခုနကျွန်တော်ဆိုခဲ့တယ်လေဒီတကောင်တကြောင်တကတန်ဖြစ်တော့ရှေ့ကတက်လာတဲ့အချိန်တုန်းကတော့ပုံစံတူတော့လဲနောက်ပိုင်းကျတော့ဒီစင်ငယ်ပညာတွေမျှဝေတယ်ဒီရှံပြူမျှဝေတဲ့နေရာမှာဒီအဖြစ်ဖြစ်နဲ့ဒီအကွဲဝဲပြားတွေဖြစ်လာမြင်6ဦးစင်အောင်စမ်းတယ်လို့ပဲကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့ကိုရတဲ့အပိုင်းလေးတွေဆရာတွေကစင်ငယ်တင်သွားတဲ့အခါကျတော့ပညာရတွေကစုစုတွေကျွန်တော်တို့မှမရှိနိုင်တော့ဘူးမရှိနိုင်တဲ့အခါကိုပြည်တွင်းထဲမှာတော့ကျွန်တော်တို့ကကိစ္စမရှိဘူးဒါပေမဲ့နိုင်ငံတကာကိုထွက်ပြိုင်တဲ့အခါမှာကျတော့ကျွန်တော်တို့ဒီတူတယောက်ကောင်းနဲ့ဆောင်ရွက်လို့မရဘူးဒီပညာရှင်တွေကိုစုပြီးတော့မှဒီစစ်မှန်မှန်ကန်တဲ့တင်မျိုးပြောက်ကွယ်နေတဲ့ခုနကျွန်တော်ပြောခဲ့တဲ့ရှေ့ဆင်းသက်လာတဲ့ပြီးတော့အခြေအနေရအကြောင်းဒီဖော်ထုတ်ပေးဖို့လိုတယ်ဒါမှသာလဲကျွန်တော်တို့ဟာလာဒီပညာရတစ်ခုကမြန်မာရုပ်ကလက်ဝဲဆိုတာတခုတည်းသောဒီမြန်မာပြည်မှာဒီပုံစံပဲဒီပင်မဆင်းသက်လာတဲ့မောင်ပြူကဆင်းသက်လဲနောက်မောင်ကြီးစီမှာဒီပညာရပဲတမျိုးစီသောပညာပဲပဲချင်းဟိုနည်းဖြစ်ပေါ့နော်ဟုတ်ကဲ့ဆရာစိတ်ကူးတာအကောင့်ထဲပေါ်လာမယ်ဆိုရင်ရုပ်ရလက်ဝဲပညာရှင်အဖွဲ့အစည်းမှာပါလာနိုင်ပွဲရှိတာကဘယ်သူတွေလဲဆရာသက်ရှိထင်ဆရာပေါ့နော်လက်တွေ့ဖြစ်နိုင်ခြေရှိတာက
See, you know, Jamie Piora, she back. The road is a 7 years, the 7 Zaja, no? Sia Utamanja, Uzia saying, no, Sia the phone, not a car, Ulashi, the Majagin Yama, the now you are there, the Conan Joke, Sia Udon need Sashi the people. The say that can say Jordan Hunia. It really less say them, Dipinia, who they are you watching. I don't sue in a dose at you. It is born. I'm changing my job. You sue in the job. Dalu drew in the Susie Nepted was in our through the city and I see. Yeah, you are Lawi Pinashin and Poesilo, General Pioni Jaracajaro. A tiga who you are Lawigo, a tiga tainting Lagera, who Tintin so looking in Pine Bono. You can't deny the eye of the Pina Milesia, a little about your abonosia. Queen Maro, Genuaro, Piembama, the Pan Lulu Baru, she, a whole one, and through the she there. A good through energy, now, when never did she have who on the little, you know, the die anybody. Who don't do that, Johnny Javidi, not do a generation. You know, she go on when I'm while you know. But do that, Javabi. I'm your leader, no? The again, you never solution. The Drubaga sent the Damiality. Janara John Nameria, big on minimum. Samuel leadership. Now, by John Dilu, you know, looking at it, Dilu. Ubama, the Lowabian went away, you know, Jim Baba. I imagine, the Pinashin Poya through the difficult machine, solution, Palo. Uma Montune Mount in a level to die. Told a Montune Mount to the Hara. Mount you are Mounty O'Hara, chocolate Kunan, 9 wale. The other in the moon of Europe. I chocolate 9 was other Pinashin. Touching Webiana, Conan, which is probably the chocolate will appear elsewhere. If Pinashin, the Tonga Chelto, a common people, you know, Shabia. The choker hope you look like me. She likes Roger out there. At the choker, I mean, show one of you let deep in our piano. Can you be a meal to choke that now? Where might you be a piano? Deep in Yago and Matan time. Out of the man and I know my she had it. Nibia, deep in Yago, can you be a? So I don't look up here. Yayatu, 2 the Nabume, the cool 2 jarred. Yaya, 1 Yala down the chart. Oh, Nangan, Nibido. And they might change the resolution. Pinayama named the better. The choke web no penny resolution. Pinashin Puya. The web. Oh, then West Germany at Chima.com. Then web Pima.com. Chagency will call you. The air few Tobia. Dilo low and Dilo charm to that. Dilo chow and Dilo piame to the Pinayat Kuro. The 2 did not look at me. Below let no one I see there. In Ibiari, Zalamari Pianua. Tamala, you are Lewis Bina, she will do Lame. And I will look on as well. To get Angelo, Lewis Binashin and Puertura. They shall look as solution, Trulia, and you only have a mobile. Miana do the Nalumia, the Ali. So, a little, for you in a level, the Pua do it, Yale, you want to put your wife. The Pinaya by my solution, people out to Tuma. Ubama, the Puria Balloon, Uma Piva to the Tamo there, Pipa, you know, low in the Patalu, Dupia, what you call it. So Ubama, you and the town list and Ama, you know, Toriama, Igaba, go up in your bond of Janwema, Yanio, is so long to Yanio. The Piano Shango for okay. So I will do that. I don't look at it. The Mama, the second that they would go. Low in Yame, the only option they took the Yam. Chan at all. But I'm not the nigga of Yalay. A Gawago and Yapo, you are paid there. To a second darling, no matter what, below Hamulia. Just a second.
အဲ့တော့ပိတ်တယ်တရုတ်ပြတယ်နောက်2015မှာထပ်သွားတယ်ဒီတရုတ်ပြတယ်နောက်တော့သူကဘာပြောလဲဆိုတော့စမ်းနေတဲ့မင်းသူများဆိုရင်ချန်ဆန်တဲ့ဒီသူပြောနေတာပေါ့အဲ့လိုဒီမွေဒီထိုင်းဆိုလဲမွေထိုင်းသူတို့ထိုးတာကြတော့ဒီတိုင်းပဲထိုးတာတော့သူဟိုမှာထိုးတဲ့မျိုးကြီးနဲ့ခါကျသူတို့ဒီမတ်စကအားတယ်ဒီတောက်ချင်းတိုက်တယ်ဖွင့်နေတိုက်တယ်ဒီဟန်ရေးတွေကကွက်တွေဆိုတော့မင်းတို့အဲ့ဒါဘာလို့မရှိတာလဲဘာလို့မလုပ်တာလဲအဲ့တော့အဲ့စိတ်ဝင်စားဘူးလေတို့အဲ့လိုတွေအဲ့ဒါကြောင့်မို့ဆိုကိုကနိုင်ငံတကာမှာပြုတ်သွားပြမယ်ဆိုရင်အဲ့ပညာရှင်ဖွဲ့ရတအားလူအဲ့တော့ဒီနိုင်ငံသွားပြမယ်ဆိုလို့ရှိရင်ဒီလက်ဝဲထိုးတင်ပြင်မကဘဲနဲ့ဒီကြားဒီ performance လုပ်မဲ့ဒီပြကွက်ဒီဟိုနည်းမျိုးဒီကြားဒီလက်ကျင်ထားဖို့လိုအပ်မယ်အဲ့ဒါဘာကြောင့်လဲဆိုတော့ဒီပညာရှင်အဖွဲ့ပြောပါဆိုတော့ဘလို့ကားကွက်မျိုးတွေဘလို့အတိုက်မျိုးတွေကိုလေလူလူစိတ်ဝင်စားမှဟာလေသူကကျေပြတ်မှာလေဒီရဲ့အဖွဲ့ဟာလေအခုကျွန်တော်တို့လက်ဝဲသမားအများစုကတော့ဆရာစင်ပေါ်ရောက်လို့ရှိရင်တုံးတိုက်ကြားကြိုက်ဒီလိုပဲချနေကြပါတော့တချို့ဆိုလို့ရှိရင်ပြယူပြစင်ဖြစ်တဲ့လက်ဝဲရေးတောင်မှမပြကြတော့ဘူးဆရာပြောသလိုမျိုးတရုတ်ပြကွက်တွေပါတွေကြိုတင်လေ့ကျင့်သွားဖို့ဟိုမှာဟိုနိုင်ငံတကာကိုဒီလိုမျိုးတရုတ်ဖော်ကွက်တွေနဲ့ဆွဲဆောင်မှုဆိုတာဖြစ်နိုင်ကြီးရှိသေးလားဆရာဒီအချိန်မှာတော့ဘယ်လိုခေါ်မလဲဆိုတော့ဒီစီပါရေးရှင်လေဒါနိုင်ငံတကာဒီစိတ်ဝင်စားတဲ့ဒီအပိုင်းဖြစ်နေပြီဆိုတော့ဒီလုံးမယ်ဆိုလို့ကြည့်လို့ချင်းတော့ဒါအချိန်မနှောင်းသေးဘူးအချက်ကပါလို့ဆိုတော့ကိုယ်နိုင်ငံဟာလားဒီမြန်မာပြည်မှာမိုးတယ်မြန်မာရေတောက်တယ်မြန်မာမှာလည်းမြန်မာပြည်မှာပဲစက်မြုပ်တော့မှာလားနိုင်ငံတကာကိုထွက်ပြီးတော့ခြေလန်းဒီစတင်တော့မှာလားဒီနှမျိုးပဲစဉ်းစားကိုယ်နိုင်ငံမှာပဲကိုယ်ဒီစားလေးချက်ကြီးမူရမြေဒီချက်မြုပ်လုပ်မယ်ဆိုလို့ရှိရင်တော့မလုပ်နဲ့ကိစ္စမရှိပါဘူးဒါပေမဲ့နိုင်ငံတကာကိုထွက်မယ်ဆိုလို့ရှိရင်တော့ခုနပြောတဲ့ဒီပြင်ဆင်ရမှာဤပညာရပ်ပိုင်းနေပြင်ဆင်ရမယ်အမှတ်နဲ့ထိုးမှာလားကလေးနဲ့လူကြီးထိုးနေလို့ပဲအဲ့တော့ကိုယ့်ချက်ကိုခွဲသူဖြစ်မယ်နောက်တစ်ခါဒီနိုင်ငံတကာကလည်းအဲ့လိုအသေးသေးထိုးတဲ့တွတ်တွတ်တန်ရုံတွေကိုရေရှည်မှာတိတ်ပြီးတော့အာမပေးချင်တော့ဆိုတော့အမြဲတမ်းတွတ်တန်တရရဖြစ်နေတဲ့ဥစ္စာကိုလူတွေကကြည့်ဖို့နောက်ပိုင်းဒီနောက်တွန့်သွားနိုင်တယ်။ तू ကပြန်ဝဲတစ်ခုမှာ तू ကဒီ entertainment ခေါ်တဲ့ဒီဖြောပြမှုတရုပ်ပါတယ်ဒီဖြောပြမှုဆိုတော့ဒီ martial မှာကျတော့ဘာလဲဆိုတော့ဒီဤပညာပိုင်းပေါ့။ तू က jet ထိုးလိုက်တယ်ကောင်လာခွတ်ထိုးလိုက်တယ်သဘောကဟလားဒီတပ်ပတဲ့ဒီတိုက်ကွက်တွေနဲ့ဒီမိုဟာမက်အလီတို့လိုပေါ့နော်။ကြည့်လိုက်သူကရင်တပတ်မောင်ဟာလှနေတာသူတို့ထိုးနေတယ်ကိုမမြင်ဘူးကြည့်တဲ့လူကလေပညာရရှင်းပြိုင်နေတယ်ဒါ entertainment ပေါ့လူတွေအဲ့ဒါကိုစိတ်ဝင်စားတာအဲ့လိုမျိုးလေးပေါ့အဲ့တော့ဒီနိုင်ငံထုတ်ဖောက်ဖို့ကတော့ပညာရက်ကိုတော့အဓိကထားရမယ်ဒီနောက်တစ်ခါကိုယ်ပညာကိုဒီနိုင်ငံမှာချပြဖို့ဆိုတာဒီတော့ပါတယ်သက်ဆိုင်အဖို့ဒီတွေကနိုင်ငံကထွက်ပြီးတော့ဒီလောက်ဝဲသွင်းတာလို့ပါလို့ဒါမှမဟုတ်ဒါအပြည့်ဝဒီမြန်မာရိုးကလက်ဝဲတိုးတက်ဖို့လုပ်တယ်လို့တော့မယူဆဘူး तू ကမြန်မာရိုးကလက်ဝဲတိုးတက်ဖို့အတွက်ဒီတဒတ်အားပါဝင်တဲ့ခြေလမ်းပဲလို့ပဲဒီပြောလို့ရခြေလမ်းများဆိုတဲ့တခုပေါ့နော်ဆရာတခုပဲပေါ့ဘာလို့လဲဆိုတော့ဥပမာကအဲ့တဲ့တယောက်ကိုဒါကျွန်တော်ရဲ့ဟင်းဘွေးဥပမာပြောမှဆိုရင်ဟင်းချက်လိုက်ဒါလည်းမြန်မာဟင်းပါသေးတာလားကိုကစနေချက်ပြောစနေပေးလိုက်လောက်ဝဲသူတို့စင်ပေါ်မှာထိုးတာဒါအစနေပေးလိုက်လို့ပဲကျွန်တော်ထိုးတယ်သူတို့လည်းကြည့်တယ်ပြီးရင်သူတို့စားမယ်ပြီးလို့ရှိရင်သူကိုယ်တိုင်ကမချက်တတ်တဲ့အတွက်ဒါဟုတ်သူအဲ့ဒါဒီစားနေတော့ခဏပဲဒါဟုတ်သူဝင်ဖြစ်မယ်လေဥပမာဒီခံစားမှုတစ်မျိုးဖြစ်မယ်အဲ့တော့ကိုကဘာလုပ်ရမလဲဆိုလိုတာကတော့ဟင်းဘွားကြီးကိုသူပြေးရုံမဟုတ်ဘူးသူတို့ကချက်နီးပါတင်ပေးကြရမယ်ချက်နီးဆိုတာဘာလဲဆိုတော့ဤပညာတွေပေါ့မြန်မာလက်ဝဲရဘာတွေလဲဆိုတာကိုဒီပညာရက်တွေကိုဒီတင်ပေးခဲ့မှသာလျှင်ဒါကြဲကြဲပြဲမှာသူတို့နိုင်ငံမှာဟာလားဒီမြန်မာလက်ဝဲဒါမြန်မာလက်ဝဲဤပညာတွေဆိုပြီးတော့
ဒီရမယ်အဲ့တော့မှပဲဒီနိုင်ငံလှည့်ပြီးတော့ဒီမြန်မာရောလက်ဝဲတိုးတက်ဖို့ဆိုတာပို့ပြီးတော့အဆင်ပြေတာပေါ့နော်ဆရာနိုင်ငံတကာကိုမြန်မာရွက်လက်ဝဲကထိုးဖောက်ဖို့ဆိုလို့ရှိရင်လှပတဲ့တိုက်ကွက်တွေတက်လုံးတက်ကွက်တွေတရုတ်ပြကွက်လိုမျိုး entertainment ဆန်ဆန်လိုအပ်တယ်လို့ဆရာပြောလိုက်တယ်ဆိုတော့တစ်ဆက်တည်းမေးရမယ်ဆိုရင်ဆရာစကားလဲဆက်လာလို့ပါအမှတ်ပေးစနစ်နဲ့ကျင်းပလာတဲ့အပေါ်မှာရောဆရာအနေနဲ့လက်ခံလားဆရာအခုမြန်မာမှာဘယ်လိုဖြစ်လဲဆိုတော့အဖွဲ့ရဲ့နှစ်ဖွဲ့ကွဲနေတချို့ကြတော့လည်းဘယ်လိုကောမလဲဒီရိုးရမိုးရမပြတ်ချင်ဘူးတချို့ကြတော့လည်းအမှတ်ပေးဟိုဒီသဘောကျတဲ့အဖွဲ့တွေရှိတယ်ဟုတ်ဆရာဒါနဲ့ဘယ်လိုခေါ်မလဲဆိုတော့ကိုကဗမာထိုးမှာလဲကိုပြည်တွင်းမှာထိုးမှာဆိုလို့ရှိရင်တော့လေကိုရဲ့ဒေတာနဲ့ဟလာကိုက်ညီတဲ့ဒီဟိုလို့ပေါ့အဲ့ဒါနိုင်ငံကပို့ဆိုလို့ရှိရင်တော့ဒီနိုင်ငံထွက်ထိုးဖို့တိကျတာဆိုမွေးထားမှလို့ဖြစ်နေပြီဒီလက်ကျင့်ပြရမှလို့ဖြစ်နေပြီအဲ့တော့ဒီပညာပိုင်းပြေဝတဲ့ကစားသမားလိမ္မာပန်းတဲ့ဟာလားကိုယ့်ရဲ့ပညာရပ်ပေါ်မှာဒီ experience အရန်ကောင်းတဲ့ဟာလားကစားသမားမျိုးတွေကိုဒီသက်ဆိုင်ရနေပြီးတော့ special လေ့ကျင့်ထားဖို့လုပ်ပြီးဒါဆိုလို့ရှိရင်တော့ကျန်တာတော့ဒီမှာမှဟာလားရိုးဝဆန်ဆန်ထိုးမလားတန်လူကြီးပဲစင်ပေါ်မှာနှစ်ယောက်ပြီးလှုပ်မလားကြိုက်တယ်လို့လှုပ်လို့ရတယ်ကိုပြည်တွင်ရတော့ဒါမှမဟုတ်ပြည်ပအတွက်မှာထိုးဖောက်ဖို့ဆိုရင်တော့ခုနအမှတ်ပေးကိုထိုးနိုင်မယ်ဟာလားဒီလက်ဝဲသမားတွေကိုသေချာပြုစုပြုထောင်ပေးဖို့လိုပါတယ်ဟုတ်ကဲ့ပါဆရာဆရာဒီရိုးရလက်ဝဲပညာရှင်အဖွဲ့အစည်းတွေရဲ့အခန်းကဏ္ဍရောတကယ်လို့ဖွဲ့စည်းဖြစ်သွားလို့ရှိရင်သူတို့ရဲ့အခန်းကဏ္ဍဘယ်လိုမျိုးတွေဖြစ်လာမယ်ပြီးလို့ရှိရင်ရိုးရလက်ဝဲအဖွဲ့ချုပ်နဲ့သူတို့ဘယ်လိုဆက်ပြီးလက်ဆောင်နိုင်ပွဲရှိလဲအဲ့ဒါလေးသိချင်ပါတယ်ဆရာသူတို့ကတော့ခုနပြောသလိုသူတို့ကပညာရှင်ဖွဲ့တဲ့ဖြစ်တဲ့အတွက်ကြောင့်နိုင်ငံတကာမှာတော့ဒီတပ်ပညာဒီပညာရှင်အဖွဲ့တွေဟာဆိုလို့ရှိရင်သူဟလာဒီသက်ဆိုင်ရာဒီအဖွဲ့အစည်းတွေဒီအဖွဲ့ချုပ်တွေပေါ့သူတို့ကတော့ဒီလေးလေးစားစားဆက်ဆံခံရတဲ့အဖွဲ့တွေပဲလေဘာကြောင့်လဲဆိုတော့တနည်းအားဖြင့်သူကဒီပရဟိတနဲ့ကိုယ့်ရဲ့ဒီပညာကိုအမွေပေးနေတဲ့သူတွေပဲခုနပြောသူလေဒီပြိုင်ပွဲလုပ်တယ်ပြိုင်ပွဲမှာမောင်ပြူနဲ့မောင်လူထိုးတယ်အဲ့တော့ရှုံးသည်ဖြစ်စီနိုင်သည်ဖြစ်စီဒီကောင်းမွန်တဲ့တက်ကွက်ထိုးကွက်ဆိုလို့ရှိရင်လည်းမှတ်တမ်းတင်ထားရမယ်ဒါဒီပွဲမှာဒီလိုထိုးတဲ့အတွက်နိုင်သွားတယ်ဆိုတော့ဒီအဖွဲ့ကအများအားဒီအဖွဲ့ချုပ်သက်ဆိုင်ရာအဖွဲ့အစည်းကိုအကူအညီပေးနေတဲ့အတွက်ကြောင့်တကယ်တမ်းကျတော့ဒီအဖွဲ့အစည်းကိုဝမ်းမလသာကြိုးတော်ကြိုးစုအောင်မယ်လေဒီဖွဲ့စည်းဖြစ်မြောက်လာဖို့ပထမဆုံးခြေလှမ်းကဘယ်လိုဖြစ်နိုင်မလဲဆရာဘယ်လိုစဉ်းစားထားလဲဘယ်ကနေစရမလဲဆရာပထမတော့အခုစိတ်ကူးတာပါဒီတိုင်းကိုဖွဲ့ကြမဟေ့ဆိုလို့ရှိရင်တော့လာမှာမဟုတ်ဘူးလေဟုတ်ပါတယ်လက်ဝဲရှေ့အခုလက်ဝဲဆရာကြီးတွေကလည်းတစ်ချက်ကဘယ်လိုခေါ်မလဲဆိုတော့ငါရိုးကလက်ဝဲဆရာကြီးတွေကသူကအရန်ရိုးကြတယ်ဟုတ်ကိုကဒီအေးအေးကြောင့်နေကြရတယ်ဒီသက်ဒီအဖွဲ့အစည်းတွေနဲ့ဒီလှုပ်လှုပ်တာလေးထားနေပါတယ်လေအဲ့ဒါမျိုးတွေကြပါဆိုတော့သူတို့ဒီထဲမှာပါဝင်လာအောင်မို့ဒီအကျိုးကြောင့်စီလီအောင်ပြောဆိုပြီးတော့စီးအောင်လို့လိုအပ်တယ်အဲ့တော့သူဒီဆရာကြီးတွေစီကိုတွားရမယ်ဒီတွစ်ဆုံရမယ်ဆရာကြီးတို့ဒီဟာလာရှင်းစင်မှာဒီမြန်မာရိုးကလက်ဝဲရဲ့ဟာလာခြေလမ်းတက်ကိုဒီပောက်ဖို့အတွက်ဟာလာအထောက်အကူပြုနိုင်မဲ့နိပညာရက်တွေကိုဆရာကြီးတို့ရဲ့ခက်ဆက်ဟာတွေကိုပြန်လည်ပြီးတော့လူမျိုးဆက်တွေကိုဖြန့်ဝေပေးပါဒီကျွန်တော်တို့စူပါဝင်းတို့ဒါလေးတွေကိုဟာလာလှုပ်ဆောင်အောင်မယ်နောက်တစ်ချက်ပါလဲဆိုတော့ဥပမာဒီတက်ရွယ်ရလာတဲ့ကလူတွေအထီးကျန်လာတယ်လေနောက်ဒီရှားတွေကြတော့တချို့ကြတော့အပေခံပြစ်ဒီမှာရာတွေအများကြီးလက်ကြည့်ပါပြီသူကတပန်းလဲသူမမွေးတော့ဘူးမရှိတော့ဘူးဆိုတဲ့ခါကျသူ့ပြန်ဝဲရတယ်မခေါ်တော့ဘူးချို့ဆိုလို့ရှိရင်လက်ဝဲရင်းလေးပြနေတာတော့မှတချို့ပွဲတွေမှာပြဖို့မပြီးဘူးအဲ့မျိုးလေးတွေရှိတယ်လေအဲ့တော့လက်ဝဲဆရာကြီးကြတော့သူကဘာလဲဆိုတော့နှစ်ပေါင်းများစွာဟာလားသူကတေမလားဒီလောကထွက်ချင်တာဘယ်သူမှမဆိုဘာလို့ဒီပေါ်မှာတသက်လုံးဟာလားဒီချစ်မြတ်နှုတ်စွာလုပ်ခဲ့တဲ့ဒီဆရာတွေက
ဒီမိမိဟာလားခန္ဓာမြေချပါပဲဒီလောကထွက်မှာဆိုတော့အဲ့ဒီတစ်ချက်ကတော့သူတို့စီယုံမှုအကောင်းဆုံးပဲသူတို့ကိုသွားပြီးတော့ဟာလားအေးချာဒီရှင်းပြပြီးတော့အခုညီတောင်းတဲ့သဘောမျိုးလုပ်မယ်ဆိုလို့ရှိရင်တော့ငွေကြီးခန်းကဏ္ဍပါလာပြီဆရာနော်သူတို့ကိုဘလိုညံပူဇော်ကပေးမယ်ဆိုတာတွေကပါလာပြီဒါမှသာလျှင်လူကိုဆွဲဆောင်နိုင်ဆုံးကဒါပဲလေးဆရာသူတို့မိသားစုကိုဘယ်နီးဘယ်ဟန်နဲ့ထောက်ပံ့ပေးနိုင်မလဲဆိုတာတွေပါလာပြီအဲ့ဒါလေဒီတက္ကနာပါပဲအဲ့ဒါကတော့ဘာလဲဆိုတော့ဒါဒုတိယနေရာမှာပဲထားရမှာပဲပထမနေရာမှာတော့လူကောင်မလဲဆိုတော့သူတို့ဒီအဖွဲ့အစည်းထဲမှာပါဖို့ပထမဆုံးဒီစီယုံမှုဆောင်ရွက်ကမယ်အခုညီတောင်းရမယ်ပေါ့ဒါပြောရမယ်ဆိုလို့ရှိရင်ပြီးလို့ရှိရင်လေခုနသူတို့မိသားစုထောက်ပံ့သဘောကတာရေးနာရေးပါညာအစနောက်ပိုင်းရန်ကုန်ဝေတရက်တီထောင်အောင်မှာပေါ့ဒါမှမဟုတ်လေသက်ဆိုင်ကနေပြီးတော့ဟလာသူတို့ဟိုလာစင်ကြီးလေးဘယ်လိုထောက်ပံ့မလဲဒါမှမဟုတ်လေဆောင်ရွက်ဆိုတာနောက်ပိုင်းကန်သူ့ရဲ့ဒီလှုပ်ဆောင်မှာပိုအတုံးဝင်လာတယ်သူ့ရဲ့ဒီဆရာရဲ့တန်ဖိုးကပုံမြင့်တက်လာတယ်အဲ့တော့တန်ဖိုးထားမှုဟာဟလာဝေနဲ့တော့တပြားနဲ့တော့သွားဆုံးဖြတ်လို့မရဘူးဟလာကိုကနေပြီးတော့ဒီကြော့ကြီးပဲဟိုဒီချင်းမြင်ရဖို့တော့ပိုကောင်းတာပေါ့ကြော့ကြီးချင်းမြင်တယ်ဆိုလို့ရှိရင်လေဆရာ COVID-19 ကာလမှာလေအကုန်လုံးအလုပ်ယုံဆက်ယုံတွေကလေမီဒီယာအပါဝင်ပေါ့အကုန်လုံးအိမ်မှာပဲအလုပ်လုပ်ကြတယ်ဒီလိုမျိုး line နဲ့ဆက်သွယ်ကြတယ် line နဲ့ဟိုလောက်ဆရာရှိတယ်ဆက်လုပ်ကြတာပေါ့နော်ဒီကြားထဲမှာဆရာကလည်း master နာမည်နဲ့ဒီ online လက်ဝဲဆိုတာပေါ်လာတော့တော်တော်လေးတော့အခြေအနေအချိန်ကဟန်ကြတယ်ပြောရမှာပေါ့လက်ရှိဆရာရဲ့ master အမည်ရှိတဲ့ online လက်ဝဲအခြေအနေအကြောင်းလည်းသိချင်ပါတယ်ဆရာဒီတင်တန်းလေးစဖြစ်တဲ့အကြောင်းကတော့ဘယ်လိုလဲဆိုတော့အချို့ဒီကိုကဒီဟိုနေ့လေကျွန်တော်တို့ကဒီ Facebook မှာဒီစာလေးပါလေးရေးတဲ့ခါကျတော့အဲ့မှာလက်ဝဲဝါဒနာရှင်တွေကနေတော့ဒီ comment လေးတွေပေးတယ်သူတို့နယ်ဒီမှာလက်ဝဲသမားတွေမရှိပါဘူးဥပမာပါတော့ဒီချင်းပြည်နယ်တို့အဲ့ကယားတို့အဲ့လိုကချင်တို့အဲ့လိုမျိုးလေးတွေပေါ့နော်သူတို့တွေကအဲ့တောင်ကြားတွေမှာနေရတဲ့ဟာတွေလည်းရှိတော့လက်ဝဲသမားလည်းမရှိဘူးပထမတော့ကိုကညွှန်ပေးသေးတယ်ဘယ်ကိုသွားပါဆိုကြားတဲ့သွားတယ်တယောက်မှမရှိတာဆိုအဲ့တော့ဒါလေးကိုဆရာဘယ်လိုလုပ်သင်ပေးနိုင်မလဲကျွန်တော်တို့အကူအညီပေးပါဆိုစဉ်းစားတယ်တွေ့မှသူနေပြီးသူလေ့ကျင့်နိုင်မယ်နေရတော့ဒီ online သင်တန်းဖွင့်မှာပဲဖြစ်မယ်နောက်တစ်ချက်ကဒီမြန်မာရုပ်ကလက်ဝဲရဲ့နေစနစ်မှန်ကိုဒီတတ်နိုင်တော့ဖြတ်မယ်တစ်ချိန်မှာဒီရဲ့မျိုးဆက်တွေကနေပြီးတော့ဥပမာဒီဖြတ်မှုတဲ့အချိန်မှာကစားသမားလည်းရှိနိုင်တယ်ဒီပြလုံးမဲ့လူလည်းရှိမယ်လေအဲသူတို့ကမှတစ်ဆင့်ဒီတပုံစံနဲ့တော့မြန်မာလက်ဝဲဒီမျိုးဆက်တစ်ခုဖြစ်တဲ့အခါကျတော့တပုံစံနဲ့တော့ဒီနီးစနစ်တွေဖြစ်သွားမယ်ရေရှည်မှာဆိုလို့ရှိရင်အဲ့လိုမျိုးတွေ့တယ်နောက်တစ်ချက်ကမြန်မာလက်ဝဲကိုဘယ်လိုခေါ်မလဲဆိုတော့ဒီအမွေထိန်းသိမ်းတဲ့အပိုင်းပေါ့နော်မြန်မာလက်ဝဲဒီရိုးရအမွေထိန်းသိမ်းတဲ့အပိုင်းဆိုတော့ဘယ်လိုခေါ်မလဲဆိုတော့မြန်မာပြည်သူဝါဒနာရှင်ပြည်သူတွေရဲ့ဟာလားနှလုံးသားထဲမှာဒီရိုးရလက်ဝဲကိုထည့်ထမ်းခြင်းဟာလားဒီမပြောက်ပြတ်တဲ့ဒီဟာလားထိန်းသိမ်းမှုပဲဆိုတော့ကိုယ်အဲ့လိုစိတ်ကူးတယ်အဲ့ဒါကြောင့်သင်တန်းသားတွေကိုဗီဒီယိုသင်ခန်းစာဗီဒီယိုတွေပို့တာပဲအပိုင်းထိရောက်ပြီလဲဆရာပြီးတော့တပည့်တွေရဲ့တုတ်ပြန်မှုအခြေအနေရောအားရောက်ကျဉ်းနှံ့မှုရှိလားဆရာသူတို့ကတော့ဘယ်လိုခေါ်မလဲအခုအပိုင်းကတော့၃ပိုင်းဖြစ်သွားတာပေါ့နော်ဒီပထမပိုင်းမှာတော့ဒီအခြေခံဒီရက်လက်နေတာတော့ပြောင်းတယ်ဒုတိယမှာတော့ဒီရန်ကုန်နဲ့တိုက်ခိုက်တဲ့အခါကစားတခြားပြိုင်ဘက်နဲ့တိုက်ခိုက်တဲ့အခါမှာဒီစဝိုင်းချင်းဆိုတဲ့ဒီတက်ခိုက်မှုပုံစံလေးတွေတင်တယ်နောက်အခုတတိယအဆင့်မှာတော့အခြေခံအနေနဲ့ဒီတွဲဖို့လေ့ကျင့်ခန်းလေးတွေထည့်ပေးတယ်နောက်ကဒီကတ်ဒီကာတွေလုပ်သူတို့ကအားမရတယ်ဆရာသင်ခန်းစာဆက်ပို့ချပါသူတို့ဒါတွေကိုကျွမ်းကျင်နေပြီဒီ၃ခုပါလေအဲ့တော့သူကကျွမ်းကျင်ဆက်ပြီးတော့တကယ်ဝါသနာရှင်တွေကတော့လက်ရှိပြီးသွားတဲ့သင်ခန်းစာ၃ခုကိုတော့သူတို့အတွက်သိမခက်ခဲဘူးပေါ့ဆရာလက်ရှိဆရာတပည့်တွေမှာရောဆရာအားရမှုရှိတဲ့လူတွေရှိလားဟိုလက်တွေ့ကြိုးဝိုင်းတဲ့ကိုရောက်လာနိုင်တဲ့အလားအလာရှိတဲ့လူတွေဘယ်နှယောက်လောက်တွေ့ရလဲဆရာ
အခုလောဆယ်မှာတော့လေ့ကျင့်တာတွေသူတို့ကြည့်လိုက်တာ၄က10ရောက်တော့ဒီတော်တော်လေးကိုနည်းဖြစ်နေပြီသူတို့ရဲ့ဒီခန္ဓာကိုဖွဲ့စည်းပုံတွေဒီလေ့ကျင့်တဲ့ဟာတွေရုပ်စာတစ်ခုကိုလှုပ်ရှားမှုတွေပေါ့နော်ဥပမာတော့ဒီဥစ္စာတစ်ခုကိုမှချီကန်တစ်ခုပေါ့သူကလေ့ကျင့်တယ်ချီကန်တာဒီပုံစံမကြသေးဘူးဒီခါလဲချိုးတာတို့ဒီမွေးနဲ့ကန်တာတွေမကြသေးခါကြတယ်ဒါကိုအချိန်ပန်အများစွာသူ့ကိုလှုပ်ခိုင်းတယ်မငြင်းမညူသူလှုပ်တယ်တစ်ခုတစ်ခုတင်ပေးတယ်မရမချင်းကိုတစ်ခါကြလို့ရှိရင်၄50ကရှိတယ်ပူယူလေးသူပြန်ပြန်ပို့ရတာအဲ့ဒါကိုသွားကြည့်ရအပြင်သူကဒီပေါ်မှာလဲစိတ်ဝင်စားမှာလေကိုကလည်းသူပို့တဲ့သူလေ့ကျင့်တဲ့နီးစနစ်တစ်ခုမမှန်မင်းနဲ့မှန်တယ်တော့ပြောလို့မရဘူးဒါဆိုတော့ဒီလက်တွေ့သင်ရတာမဟုတ်ဘူးလေဒီ online ကတင်ရတာဆိုတော့သူ့ရဲ့လှုပ်ရှားပုံမှာမူတည်ပြီးတော့မှတ်ချက်တွေပြီးတာဆိုတော့တော်တော်မျိုးအခြေအနေကောင်းပါတယ်ဘာလို့ဆိုတော့ဦး14 5လောက်ဒီ10ရောက်လောက်ကမမတင်းတင်းဖြစ်နေပြီအခုချို့ဆို level 3ရောက်သွားပြီ level 3ကဦး5လောက်5ရောက်လောက်ရောက်နေတာပေါ့နော်ဒီ1 2 3ဆိုတာဒီ9လောက်တော့ရောက်တယ်ကျန်တဲ့ level 1နဲ့2တွေမှာလူတွေအများကြီးပဲရှိဒီစနစ်တွေနည်းနည်းလေးလိုနေလို့တစ်ခုလုံးနှစ်ခုလုံးတော့ပေါ်ဆက်မတင်ပြရတယ်ဆရာကရောတပည့်တွေတက်ကြိုတင်ပြီးတော့ရိုက်ထားတဲ့လက်ဝတ်သင်ခန်းစာတွေအပိုင်းဘယ်လောက်ထိပြီးပြီလဲဆရာအပိုင်းဆိုတာဝင်နေပေါ့အခုဒီသင်တန်းပို့ချမယ်ဟာဟုတ်လားဟုတ်တယ်ပါဟုတ်ပါတယ်ဆရာအဲ့လိုကြိုမရိုက်ထားဘူးမရိုက်ထားဘူးပထမတော့ကြိုမရိုက်ထားဘူးကြိုမရိုက်ထားဘူးပေါ့ပြီးလို့ရှိရင်လေသူကတပတ်လောက်ကြာတာဟုတ်တပတ်လောက်အချိန်ပေးထားရတာလေဟုတ်အဲ့တော့အေးစစ်လို့ရဆိုနောက်ကြိုပြီးတော့လည်းမရိုက်ထားဘူးဒီတစ်ခုပြီးမှတစ်ခုပဲအဲ့လိုပဲရိုက်ပြီးလိုက်တာလေနောက်ဒီတပည့်တွေနဲ့ဆရာတို့နဲ့ရောဘယ်တော့လောက်အပြင်မှာပြန်တွေ့ပြီးတော့လက်တွေ့ကြကြတိုက်ပွဲဝင်လာနိုင်ပွဲရှိလဲဆရာဘယ်ပွဲတွေမှာပေါ့ဘယ်လိုရည်မှန်းချက်တွေထားကြလဲပထမအဦးဆုံးကသူတို့ဒီလိုလုပ်ဖို့စိတ်ကူးတယ်ဥပမာပြီးခဲ့တဲ့ဒီဟိုနေပေါ့နော်ဒီလကဒီလကုံမှာသူတို့ဒီအားလုံးဒီစာပုတ်ပြီးတော့ချိန်လိုက်ပြီဟုတ်ဒီဗန္ဓုလဒီပန်းချံမှာစုံမယ်အဲ့မှာစုရထားမယ်စုရထားပြီးတော့အခုသူတို့ဘယ်လိုဆရာဦးသမန်းကြားတို့ဖိတ်တယ်ဆရာဦးဇေယျစိန်တို့ဖိတ်တယ်အဲ့လိုပေါ့နော်သင်ရှားတဲ့လက်ဝတ်ဆရာတွေဖိတ်တယ်ဟုတ်ကဲ့အဲ့လိုဘုံကတော့သူတို့ကလည်းပြောတယ်ကိုရှိဝါတုံးကလည်းတွေ့ကျင်တယ်အဲ့သူတို့ပါဖိတ်မယ်ဖိတ်လိုက်ပြီးသူတို့ပါလဲဆိုတော့သူတို့ online မှာလေ့ကျင့်တာနဲ့သူတို့သိချင်တာတွေဒီဆရာကြီးဒီလိုအတန်းနေရအောင်ဘယ်လိုလေ့ကျင့်ခဲ့လဲသူတို့နဲ့ထိတ်တဲ့တွေ့ဆုံဝယ်လေးလုပ်တဲ့ဟာဒီကိုဗစ်လောက်လိုက်တာအမှအဲ့ဒီစီစဉ်ကိုဖြတ်သွားတယ်စီစဉ်နေတိုက်မြင်နေတယ်ဟုတ်ပေါ့နော်9လပိုင်းလောက်ကိုပြန်ပြီးအဲ့လောက်နော်တွေ့တာပေါ့အဲ့ဒါပေါ့လေပြန်ပြီးတော့ပြန်အခါမှန်းပြီးတော့သူတို့ပြန်ပြီးချိန်ပြီးတော့အဲ့ဒီအချိန်မှာဒီဆရာတွေနဲ့တွေ့ပြီးမယ်ဒါမှလည်းသူတို့ကဘာလို့ဆိုတော့ဟိုတွေ့မချောင်နဲ့တွေ့ကျင်တဲ့လူလည်းရှိတယ်သဘောအဲ့လိုလေသူတို့နဲ့တွေ့ပြီးလိုက်ရင်သူတို့စိတ်ထဲမှာဒါလေ့ကျင့်မှုကခါတက်ပို့ပြီးတော့ပေါ့နော်အားပါလာတာပေါ့သူတို့ဖြစ်ကျင်တဲ့ရည်ချက်လေးတွေသူလည်းသိရတာပေါ့အဲ့ဒါဆရာတပည့်တွေမှာရောဆရာလက်တွေ့ကြိုးဝိုင်းတဲ့ဝင်မှုတဲ့ထိုးမှုတဲ့လူတွေရောပါလာသလားဆရာနီးပြပိုင်းမှာတော့ပါတယ်နီးပြပိုင်းလုံးမဲ့လူတွေထဲမှာပါတယ်ဟိုတော့9ကြီးပွဲထိုးခဲ့မှုတဲ့လူတွေအဲ့တော့ကကျိုးအဲ့ဂျားတိုင်းတာထိုးခဲ့တဲ့လူတွေအဲ့မှာနောက်တစ်ခါတခြားကုကမညာသမားတွေပါတာတွေ့ရတယ်ဥပမာခဏလေးသမားတွေပါမယ်ဒီတိုင်းဆရာတွေပါမယ်တိုင်းသမားလေးတွေပါမယ်သူအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးတွေပါတာသွားတွေ့ရပါဟုတ်ဆရာကိုတိုင်ကဟိုလက်ဝိပညာအပါဝင်တခြားပညာရပ်တွေကိုပေါ့ဆရာစာတွေ့ရောလက်တွေ့ရောဆရာကိုတိုင်ကဖြတ်တန်းခဲ့ပြီးတော့အပြင်မှာဒီတိုင်းလေ့လာတဲ့စာတွေ့နဲ့ကျိုးဝိုင်းပေါ်မှာတကယ်နေလားငါလားရင်ဆိုင်ရတဲ့ခါကွာခြားချက်တွေစိတ်လှုပ်ရှားမှုတွေအပြောင်းလဲတွေကဘာတွေရှိလဲဆရာတပည့်တွေလည်းသိအောင်တခါလည်းပြောပြပါဦးလက်ဝိသမားတိုင်းကဒီစင်မောပထမဦးဆုံးပွဲအစမှာကြားနိုင်မဲ့သူပါပြီလို့လေအတွက်ကြောင့်မရှိတဲ့ကတော့ဒီပြိုင်ဘက်ကိုကြောက်လို့ဖြစ်တာမဟုတ်ဘူးပြိဿပေါ့အမှန်တော့အဓိကသလားဒီပြိဿကိုရှိန်တာပေါ့နော်ဥပမာလူတိုင်းစကားပြောတတ်တယ်လေဒါကြောင့်သူ့ကိုမိုက်ပေးလိုက်ရင်စကားတချင်းဆိုပြပါစကားပြောပါသူမပြောရတော့ဟုတ်ကဲ့ပြောမတတ်လို့မဟုတ်ဘူးပြောတတ်တယ်မပြောတတ်လို့မဟုတ်ဘူးသူဒီရှိန်တာပေါ့ပြိဿကိုအဲ့လိုပဲစင်မောတက်လို့ရှိရင်သူက
ပြိုင်ရှင်းပြိုင်တာကိုသူကကြောက်မဟုတ်ဘူးအဲ့ပြိတ္တသူတို့လူတွေဝိုင်းကြည့်နေတဲ့ပြိတ္တကတန်အောင်သူကအဲ့မှာစိတ်တွေလှုပ်ရှားပြီးဒုတုံနာတွေပါတယ်ဒါမျိုးတွေကမလွဲမရှောင်တာရှိတတ်ပါတယ်ဒါတွေကလေနောက်တစ်ခုပေါ့ဆရာသင်ခန်းစာထဲမှာထည့်သွင်းမှုစဉ်းစားထားလားဆရာမဖြစ်မနေပြောရမယ်လက်ဝိရဲ့အတိကမန်တိုင်ပေါ့နော်မာဂုံပေါ့ဆရာလက်ဝိသမားတော်များများကျွန်တော်တို့တွေ့ကြုံရပေါ့ဘလောက်ပဲပညာကောင်းကောင်းပေါ့အယိုးချင်းရိုက်တဲ့အခါကောင်းချင်းရိုက်တဲ့အခါမှာမာတဲ့ကောင်ကတာသွားတာပဲဆရာဘလောက်ပဲပညာကောင်းကောင်းကြားသွားတာတွေပလက်လန်သွားတာတွေအများကြီးတွေ့ရတဲ့အခါကျတော့တကယ်လက်တွေ့မှာဒီမာဂုံအတွက်ဘယ်လိုပြင်ဆင်ထားမှုတွေရှိလဲဆရာအခုသင်္ကန်းစာတိုင်းမှာတောင်းဆိုကြတယ်ဆရာဒီနီးပညာပိုင်းတော့ဟုတ်ပါပြီဒီကြံ့ခိုင်ရေးပေါ့နော်ဒီကျင်းတဲ့တင်ဒီကတော့မင်းသားကစားတာတော့ဒါတွေစားတာတော့ဒီပါဝါတွေပြင်းမှုဒါမျိုးတွေပေါ့နော်ဒီအဲ့ဒါလေးတွေကိုဒီကြားထဲမှာဒီသူတို့ထည့်သွင်းပြီးတော့ဒီရှစ်လာမဲ့လေ့ကျင့်ခန်းတွေကစပြီးတော့လေဒီလိုဒီတက်လုံးပိုင်းဆိုင်ရာဒီကြံ့ခိုင်ပိုင်းဆိုင်ရာဒီလေ့ကျင့်ခန်းလေးတွေဒီထည့်ပေးပါအဲ့ဒါကိုစီစဉ်ထားပြီးသားပါဆရာအနေနဲ့တခါလေလမ်းကြုံလို့ပေါ့နော်ဆရာတို့ခေတ်တုန်းကဆရာကြီးဦးတောင်းညိုရဲ့တပည့်ဆိုတော့လေရှိကလေးကကြံ့ခိုင်မှုတွေဘယ်လိုလေ့ကျင့်ခဲ့ကြလဲဆရာဒါလေးလမ်းကြုံရင်တခါလေပြောပြပါလားဆရာဟိုတော့ဆရာဦးတောင်းညိုကဘာလုပ်လဲဆိုတော့ဒီစုံနေဒီလက်မောင်းစုံနေပါဆိုသူကရေပုံးတွေမှာဒီရေပုံးတွေကိုပေါ့နော်သူတို့ဒီလေ့ကျင့်ခိုင်းနေဒီကျိုးတွေတက်ဆွဲရတယ်ဒီတစ်ပင်မာတွေကျိုးတိုင်းချတယ်ဒီကြံ့ခိုင်ရင်ပေါ့နော်အဲ့ကျိုးကိုဆွဲနေရဘလောက်ရှိလဲဆိုတော့14-15ပြီလောက်ရှိနေတယ်အဲ့ကျိုးတွေအဲ့ဒါအပြင်မှာချိတ်ကြတယ်အဲ့ဥစ္စာကိုဆွဲတက်တယ်ဒီလက်ဖြံတွေဝင်ပြောင်းအပေါ်ရောက်တယ်နောက်ကပြန်ဆင်းတယ်နောက်တစ်ခါပါလဲဆိုဒီရေပုံးတွေပေါ့နော်အလေးပေါ့အလေးတစ်ခုကိုတက်ကိုဒီကိုကန်ပြီးတော့လွှဲတာပေါ့အဲ့ဒါကြီးလောက်ပါတယ်နောက်တစ်ခါခုခင်းနေတော့တိတ်တော့လေကွာတော့မချပါဘူးအဲ့တော့ဒီတောင်ဆောင်လေးကိုအမြင့်နှိပ်ဒီဖားကုန်နဲ့ခုန်တက်ရတယ်ဟုတ်ကဲ့အဲ့ဒါမျိုးလေးတွေနောက်တစ်ခါဒီကြောကုန်းရဲ့ဟိုနေ့မှာပေါ့နော်ဒီခါမှာဒီတာယာကွင်းတွေချီတယ်ချီပြီးတော့အဲ့ဘောလုံးကွင်းကိုသူကဒီပတ်ပြီးတော့ပြေးရတာတာယာကွင်းကိုလေတာယာကွင်းဆိုအဲ့လိုပြေးရတယ်နောက်တစ်ချက်ကဒီလက်ကိုနဲ့ပေါ့ရှေ့သူ့ကစားသမားကိုလက်ထောက်လိုက်တယ်လက်ထောက်လိုက်ပြီးတော့ဆရာလုပ်တဲ့လူကခြေထောက်ကန်တယ်ခြေထောက်ကလက်နဲ့လမ်းလျှောက်ခိုင်းနေတာပေါ့ဆိုလိုတာအဲ့ဒါအဓိကတော့လက်မောင်းတွေတန်ဆွမ်းလာအောင်အားကြီးလာအောင်လုပ်တာပေါ့ဆရာနော်အဲ့လိုဆိုတော့ရှေ့လက်တွေလမ်းနဲ့လမ်းသွားမခံနိုင်ဘူးဒီစုံနေတာဟိုနေဖြစ်တယ်လေနောက်တစ်ခါဒီပလက်လန်နေဘူးကတော့မပြေတော့ဘူးကိုတော့ကျွန်တော်တို့ကတုန်းကတော့ဒီဘယ်ဒီကစားရတယ်ဆိုဒီပလက်လန်လိုက်တယ်ဆရာလုပ်တဲ့သူကအဲ့မှာဘယ်လီကိုရိုက်တာပေါ့ဆရာကွာအဲ့မှာသူကပုံပြီးတော့လေအဲ့ဘိုက်ပေါ်သူကိုခောက်ခွာထားတယ်ခြေထောက်ကပုံပြီးတယ်ဆိုတာသူ့ချီမနဲ့အဲ့အရှိုက်ကိုဇက်ကနေသူကခုန်တက်လိုက်ပြီးတော့အရှိုက်ကိုချီမနဲ့ထိုးလိုက်တာထိုးဇက်ကနေပြန်ခုန်ဆင်းသွားတယ်ဒီမြင်အောင်လားမသိဘူးသူ့ကိုခွာလာလိုက်တယ်ဒီမျက်ချင်းဆိုင်ဒီမတက်ရက်ခွာလာတယ်ကိုကပလက်လန်သူ့ကဘိုက်ကိုတင်းလိုက်တဲ့အချိန်မှာဆရာလုပ်တဲ့သူကသူ့ပေါ်ခုန်တက်လိုက်ခြေစုံနှစ်ခုပေါ့နော်ဝမ်းဘိုက်ပေါ်ခြေပြားနှစ်ခုတက်လိုက်ပြီးသူ့ရှက်ကိုဇက်ကနေထိုးလိုက်တယ်ချီမပြီးတော့ဇက်ကနေခုန်ဆင်းသွားတယ်ခုန်တက်လိုက်ခုန်ဆင်းလိုက်ဆိုအရှိုက်ကိုလုပ်တယ်သူကဒီအရှိုက်အတီးထိုးရင်ခံနိုင်အောင်ဆိုပြီးတော့သူကလေအဲ့လိုလေးချီမနဲ့ထိုးတယ်တအားအောက်တယ်ပရမဝိုင်းလာဆရာတခါလေးလမ်းကြုံလာတော့ဆရာလက်တွေ့ဘဝလက်ဝိသမားဘဝကအတွေ့အကြုံလေးပါလေမှတ်မိသလောက်ပြောကောင်းတာလေးတွေနည်းနည်းပြောပါလားဆရာဟိုတုန်းကတော့ဘယ်လိုခေါ်မလဲဆိုတော့ဟိုတုန်းကလက်ဝိပွဲတွေကအလံပွဲပဲဆိုပါတော့ဒီဘက်လုံ၅ကြီးဟိုတော့ဆယ်ကြီးစာကြီးဝဲကြတာကြီးဝဲဆိုအလံလို့ရှိရင်လည်း3မိနစ်ဒီ3ကြီးထိုးလိုက်တယ်ပေါ့နော်3ကြီးထိုးပြီးတာနဲ့သူကဒီအရှုံးနဲ့မပေါ်မချင်းဆက်ထိုးတော့သူကအဲ့ဒါတခါလေကြာရင်ဒီတနာရီ2နာရီကြာတာတွေရှိတယ်ဟုတ်ကဲ့ဆရာအဲ့ဒါတခါမှတ်ရရှိတယ်အဲ့ဒီအမှတ်တရပေါ့နော်ဘဝမှာ
အဲ့တော့ဆရာဦးတော်ညီတို့ကခုံတိုင်းအဲ့ဒီချိန်အဲ့ဒီတွန်တေးရွှေစံတော်ဒီဖျားမှာပဲနေပေါ့ဆယ်ကြီးပွဲထိုးရတယ်အဲ့ဒီပွဲမှာဆယ်ကြီးပွဲထိုးတော့အဲ့မှာငါ sorry ဆယ်ကြီးမဟုတ်ဘူး तू ကငါးကြီးထိုးပြီးတော့အရှုံးနိုင်မပေါ်မြင်ဆက်ထိုးအဲ့လိုအရှုံးနိုင်ပွဲပေါ့အရှုံးနိုင်ဆိုတော့အဲ့မှာဒီတမတ်ချီလဲထိုးပြီးသွားပြီတမတ်ချီထိုးပြီးသွားပြီအခါမှာ2 နာရီကြာတယ်2 နာရီကျော်ကြာတယ်2 နာရီကျော်အမှဆက်ထိုးအဲ့တော့ကြာတော့ဘယ်လိုကောင်းမလဲဆိုတော့ဒီရှာဦးတော်ညွှန်ရတယ်ကလေးတနာပါလေတို့တီးပြလိုက်တော့မဟုတ်ဦးတော်ညထိုးပြီအဲ့ဒါ2 နာရီကျော်ကြာလူတွေလည်းမလုံနိုင်တော့ဘူးသလားသူဘယ်လိုကောင်းမလဲထိုင်အောင်ပါလေဒီချမ်းမြေကိုလက်နဲ့ထောက်ပြီးတော့မနေထားနေရတယ်ဒီခန္ဓာကိုယ်တည်ဖို့မနေလုံနေရတယ်အဲ့တော့အရင်ဥတဲ့လူကချက်ထိုးလိုက်ဘုံနဲ့ပြစ်လဲလိုက်ရေလောင်းလိုက်ပြန်ထိုးလိုက်အဲ့လိုလုပ်တာအဲ့ဥစ္စာတော်တော်2 နာရီကျော်ကြာဆိုတော့ဒီအဲ့ပွဲတော့တော်တော်လေးဒီပြိတ္တလည်းပြောသမှဖြစ်တယ်ဒီပွဲရတော်တော်မပြီးနိုင်ဘူးလေအဲ့တော့ဘာနာမည်နဲ့ထိုးလဲဆရာလက်ဝတ်နာမည်ကအနုဒ္ဒတွန်တေးပါဒီနာမည်ပဲဟုတ်ကဲ့အဲ့လို2 နာရီကျော်ကြာတဲ့ပွဲအဲ့လိုသူကထိုးဘူးပါတယ်အဲ့တွေ့တိုင်းဆရာဦးတော်ညီတို့တွေ့တဲ့အခါကျပြောတယ်ဟာအဲ့ပွဲငါတို့တမန်ကကွာလွတ်လိုက်တာလေမင်းတို့ဒါမှအရှုံးနိုင်ပေါ်မှာလေတို့အရင်တရေကပေးနေရမယ်ဆရာလက်ရှိတွန်တေးမှာနေတော့တွန်တေးမှာရောအရန်တမိုင်းစင်လာကောင်းခဲ့တဲ့တွန်တေးမှာရောလက်ဝဲကလပ်တွေရဲ့အခြေအနေနည်းနည်းပြောပြပါဆရာအခုနည်းနည်းလှုပ်ရှားနေတာဆိုလို့ဆရာဦးတော်ညိုရဲ့ဒီသူ့သားလေးပေါ့နော်အကြီးကောင်ဒီတက်ဦးတို့ပါတို့ဒီဖွင့်တောင်းမြမှာအဲ့ဒီကလပ်ကလေးလှုပ်ရှားတာတွေ့ဒီကကိုများလေးတို့ဒီတန်လူကြီးလှုပ်တဲ့ကိုများလေးဒီဖွင့်တဲ့သူကတော့လက်ဝဲကလပ်နာမည်သူတို့ဖွင့်တဲ့ဒီဟာလေးနည်းနည်းလှုပ်ရှားကျန်တာတွေကတော့တိတ်တော့တိတ်မရှိဘူးနောက်တစ်ခါစောတဲ့အောင်တို့ဖွင့်တဲ့ကလပ်တစ်ခုရှိကညောအဲ့ကလပ်ကလေးလည်းအဲ့ကလပ်ကလေးသူနည်းနည်းသူကြတော့ဒီစပွန်ဆာတွေပါရှိပုံတော့ရတယ်ထင်ပါတယ်သူရဲ့အင်အားကသူကနည်းနည်းအဲ့ဒီအခုအထက်ထဲမှာသူအင်အားအကောင်းဆုံးပဲဒီနည်းလေဒီသူကလပ်ကကျန်တဲ့ကလပ်တွေကတော့ကိုယ်စိတ်ကိုစားနေတဲ့အခါရှင်းဆက်ပြီးတော့ဆရာကိုဗစ်ရပြီတွေပါလွန်သွားတဲ့ခါကြလို့ရှိရင်ဆရာလက်ဝဲလောကအခြေအနေအကုန်လုံးပြန်လဲလန်းဆန်းလာတဲ့ခါကျရင်ဆရာကိုယ်တိုင်ရောလက်ဝဲကလပ်တွေပါတီထောင်မှုစိတ်ကူးရှိလားဆရာတွန်တေးမျိုးဆက်အတွက်ပရမဒီကိုဗစ်မကျင်ညာခင်တော့ဟိုနည်းနဲ့ပေါ့နော်မြောက်တကုံနဲ့မှာဒီတပည့်တယောက်ကဒီခြံမှာဒီပစ္စည်းတွေပါတော့စုဆောင်းပြီးသွားပြီပေါ့နော်ဟုတ်ကဲ့ဆရာဒီကလပ်ဖွင့်မယ်ထောင်းမယ်အဲ့တော့ဘယ်လိုကောမလဲဆိုတော့တို့ပြီးတော့ဒီ online သင်တန်းဖွင့်မယ်အဲ့ဒီရဲ့ online သင်တန်းကအလားလာကောင်းတဲ့ကလေးတွေဒီမှာခေါ်မယ်ကျန်ဝဲပြုံနေပြအောင်ဒီထိုးခိုင်းမယ်ဆိုတော့အဲ့လိုစီစဉ်ထားပြီဒါလေဟုတ်ကဲ့အဲ့ဒါဒီဟာလည်းဖြစ်သွားကိုဗစ်လည်းဖြစ်ပြောခဏနားနေရတာပေါ့စီစဉ်ရှိပါလေဆရာကိုဗစ်ပြီးလို့ရှိရင်တော့ဆရာတို့မာစတာလက်ဝဲကလပ်ကိုတေချာပေါက်ဖြစ်လာမယ်မပြောနိုင်တော့မှအလားလာတော့ရှိတာပေါ့ဆရာနော်တေချာပေါက်တော့ဖြစ်မှာပါတေချာပေါက်ဖြစ်မှာပါဟုတ်တေချာပေါက်ဖြစ်ဖို့ဆိုတေချာလည်းစီစဉ်ထားပြီးသားပါဟုတ်ကဲ့ဆရာတစ်ဆက်တည်းဒီမာစတာကလပ်ကိုမသိသေးတဲ့လူဘယ်လိုဆက်သွယ်ရမယ်ဘယ်လိုဖောင်ဖြည့်ရမယ်မသိသေးတဲ့လူတွေဆရာသတင်းစကားပြောပြပါအောင်ဆရာမြို့တိုက်ရိုက်ပြောလိုက်တာပုံနာလေဒီဟိုနေ့ပေါ့နော်ဒီ master online သင်တန်းကိုဒီတက်ရှင်တဲ့လူကဘာလို့ဒီခုနဲ့ဒီ messenger group ဆိုပြီးနှစ်ပိုင်းခွဲထားတယ် Facebook group ကြတော့ဒီဗီဒီယိုတွေကိုတင်ပေးမယ်အဲ့ဒီထဲမှာသူတို့သိကျင်လှမ်းမေးဒါပေမဲ့အဲ့ကစားသမားအဲ့ဒီထဲကဝါသနာရှင်ကြတော့သူလက်ကျင်တဲ့ဗီဒီယိုတွေပြန်ပို့ကြမလို့ရှက်ကြပြန်ပို့ရမှာရှက်တယ်လေကျို့အသက်ရွယ်ကြီးတဲ့လူတွေပါတယ်မိန်းကလေးတွေပါမယ်အဲ့ပြန်မပို့ချင်ဘူးမသိတာလည်းမင်းကျင့်ပေါ့ဆရာနော်ကိုကလေ့ကျင့်
ဒါသူ့တော့အားနဲ့ချက်ကသူ့မပြောနိုင်ဘူးသူမှားလားမှန်လားကိုမပြောနိုင်ဘူးအစင်ညာကလူကြတော့သူအဲ့ဒါကြတော့ found နေပါတေချာဖြစ်ရဟုတ်အမာကန်တွေလည်းခေါ်မှာပေါ့ဆရာfound နေပါတေချာဖြစ်ရမယ်နောက်တစ်ခါပါလဲဆိုတော့သူ့ရဲ့ကိုရွေးအချက်ပမာဏနေတယ်အစအဆုံးသူဒီရဲ့သူ့ဒီကိုရွေးရခြင်းတွေအကုန်ဖြည့်ဆည်းပြရမယ်အဲ့ဒါတစ်ဆက်တည်းပါအဲ့မှာတကယ်ချင်းကြောက်ကအဲ့လိုကြီးသူပြောတာစကားလေးပေါ့မနှုတ်သားတဲ့မြင့်ဒီ online သင်တန်းတွေလက်ဝဲတွေဒီလိုအခမဲ့တွေတင်ပေးနေတဲ့ခါကျတော့ဒီရောကလက်ဝဲပညာရက်တွေဟာဒီဒုစိတ်သမားတွေလက်ထက်ရောက်သွားရင်ပြည်သူလူထုအတွက်ပို့ပြီးတော့အခက်အခဲမရှိနိုင်ဘူးလားသူကအဲ့ဒါမျိုးလေးဝင်ဖြစ်တော့မဟုတ်ဘူးလို့ငါတို့တစ်ချက်ကအများမြန်မာတော့ master ဆိုတော့ဗာတယောက်တည်းမနှုတ်သားတယောက်တည်းလုံနေတယ်ထင်တယ်မဟုတ်ဘူးသူကအဖွဲ့အစည်းလေးရှိတယ်လို့ဟိုစကားချင်းသူကဖတာရှိတယ်ဒီညပိုင်းဆိုင်ရာ logo လောက်တာတို့ဘာတို့ညာပေါ့နော် editing လောက်တာဘာညာအဲ့ဒါ ID ပိုင်းဆိုင်ရာလည်းရှိတယ်အဲ့ဒါဆိုတော့စီကန်းထိန်ထိန်အဖွဲ့ဆိုလို့ရှိရင်လည်းဒီ founder တွေဖြစ်လာတဲ့ဟာကိုသူ့အထဲမှာသူ့ group တွေထဲမှာဥပမာတင်နန်းသားတယောက်ကလာတယ်အဲ့သူ့ group ရဲ့ကိုဒီစီကန်းထိန်ထိန် group တွေကိုသူ့ကိုထည့်ပေးလိုက်တာထည့်ပေးရတော့ကိုယ်ဆက်သွယ်ရင်ကိုယ်ထည့်တာပေါ့ကိုယ့်ရဲ့အဖွဲ့တွေကဟိုတယောက်ဆက်သွယ်ရင်လည်းသူတို့အဲ့ group တွေကိုထည့်ပေးလိုက်တယ် founder တွေထည့်ပေးအဲ့ group တွေကကြာမှာစီကန်းချက်တွေချပြလိုက်တယ်အတင်းလောက်ထားတဲ့စီကန်းချက်ဟိုနည်းတွေ box လေးတွေပေါ့နော်အဲ့ဒါလေးတွေဖတ်ပါအမှချအဲ့ဒီစီကန်းချက်တွေကိုသူသဘောကျလားလက်ခံလားတကယ်ကြိုးစားမှာလားအဲ့တကယ်ကြိုးစားပါမယ်ဆိုလို့ရှိရင်အဲ့တော့တင်နန်းသားပြင်အတိမတ်ပြုတယ်ဒါဆိုလို့ရှိရင်တော့level 1ကိုသူအဲ့ဒီချက်ပြန်ထုတ်လိုက်ပြီးတော့ level 1ကိုတွားလိုက်တော့သူကရုပ်စတက်တိုင်းပဲလုပ်နေတာဟုတ်ကဲ့အဲ့တော့သူကအဲ့လိုမျိုးလေးလုပ်တဲ့ခါကျတော့ဒီဟိုနေ့မဖြစ်နိုင်ဘူးလေခုနပြောတဲ့ဒီလိုစိုးရင်တို့မဖြစ်နိုင်ပါဘူးဒါကတော့လေတေချာမှတ်တမ်းမှတ်ရနဲ့တကွာတေချာသိမ်းထားတာပေါ့ဆရာမှတ်တမ်းမှတ်ရလုပ်ထားတဲ့ဆက်သွယ်ရမယ့်ဖုန်းတွေဝင်နေဖြစ်တယ်ဟုတ်ဖုန်းနဲ့နမူနာခေါ်ကြည့်တယ်အဲ့လိုပေါ့နမူနာလည်းခေါ်ကြည့်သေးတယ်နော်နံပါတ်အစစ်ဟုတ်မဟုတ်ပေါ့ဆရာလက်ရှိတင်နန်းသားဥယျာဉ်နဲ့ဆက်သွယ်လာတဲ့တင်နန်းသားတွေရဲ့အခြေအနေဘယ်လိုလဲဆရာများလာလားဆရာအခုရက်တဲမှာအခုကတဖြည်းဖြည်း900ကျော်လာပြီတနေ့ကို100နီးပါးလောက်50 100ပေါ့နော်ပေါင်နေတက်တာ100ကျော်တော့အဲ့လိုတက်တာအဲ့လိုဒီဝင်လာကြတယ်ဆိုတော့ဟိုတူချာပြောနိုင်တာကတော့မြမလက်ဝဲကိုစိတ်ဝင်စားတဲ့လူငယ်တွေတော်တော်များတာပေါ့ဆရာဒါလေးကတော့ပြောနိုင်တာနော်တေချာတော်တော်များတယ်အဲ့မှာဘယ်သူတွေပါမလဲဒီဂျပန်ကိုရီးယားမလေးထိုင်းစင်ကာပူအဲ့ပြပရောက်နေတဲ့မြန်မာတွေကလည်းသူတို့လीနော်ဒီစိတ်ဝင်စားတဲ့သူတို့အားအချိန်မှာအဲ့စက်ရုံတွေမှာအလုပ်လုပ်နေတယ်စက်ရုံမှာအားရတဲ့ဒီလက်ကျင့်တဲ့ဘူဒီကိုလေးတွေလေဒီပြန်ပို့တာတွေ့တယ်ဆိုတော့ငကိုတွေကသူကတင်နေခြင်းတယ်တင်ခြင်းပြီးတော့ဗာလဲဆိုတော့ဒီအခွင့်အရေးမရဘူးပေါ့ဆရာလည်းရှားပါမှုဟုတ်ပါတယ်ဆရာရှားပါမှုပြီးတော့အခြေအနေမပေးမှုပေါ့နော်ကျွန်တော်တို့ဟိုလက်ဝဲမီဒီယာမှာလည်းလာပြီးတော့မေးကြတော့ကျွန်တော်တို့ကဟိုအကြံပေးတာလောက်ပဲလမ်းညွှန်တာလောက်ပဲလုပ်နိုင်တယ်တကယ်ထဲထဲဝင်ကျွန်တော်တို့မကူညီနိုင်ဘူးဆရာအဲ့တော့တတိချာပြောနိုင်တာကကျွန်တော်တို့အတွေ့အကြုံရပါတော့ဟိုလက်ဝဲဝါသနာကိုတကယ်စိတ်ဝင်စားပြီးတော့တိုက်ခိုက်ခြင်းနဲ့လေ့ကျင့်ခြင်းနဲ့လူရှိတယ်ဆရာဒါပေမဲ့သူတို့အတွက်အခွင့်အလမ်းတွေကျွန်တော်တို့တိုင်းပြည်ကမပေးဘူးပေါ့ဆရာတွေရှားပါတယ်သူ့အခြေအနေကိုယ့်အခြေအနေနည်းနည်းစီတစ်မျိုးစီပေါ့ဆရာရဲ့အဲ့အတွက်လည်းဆရာတို့ကြိုတင်စဉ်းစားထားဖို့လိုလိုက်မယ်ဆရာစဉ်းစားတော့အဲ့လိုပေါ့တော့ဒီအဖက်ဖက်ကစဉ်းစားပါတယ်တချို့ဆိုလို့ရှိရင်လည်းတချို့ကလေးတွေတော်တော်တနာဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့သူတို့ကတချို့ဆိုလို့ရှိရင်သူတို့လေ့ကျင့်တဲ့ပုံလေးတွေပို့တာတွေ့ရတယ်ဒီကျွန်တော်တို့ဟိုတုန်းကလေ့ကျင့်နေတဲ့ဆရာဘာလို့ပီနန်အိတ်ထဲမှာတဲလေးတွေထည့်ပြီးထိုးနေကြတယ်ကိုနီးကိုနဲ့ထိုးနေတယ်ဒီစနစ်တော့မကြဘူးပေါ့အဲသူတို့ကတော့တက်လုံပိုင်းတွေဘာတွေကတော့ကြံ့ခိုင်ပိုင်းတွေရနေတယ်စနစ်ပိုင်းတွေမှာအားနေတယ်အဲ့တော့အဲ့ဒါတွေပြန်ပြင်ပေးရတယ်အဲ့လိုမျိုးလေးဟုတ်ကဲ့ပါဆရာဒီနေ့အတွက်ဆွေးနွေးတာဒီလောက်ဆိုရင်တော့ကျင့်တတ်ဖို့ကောင်းပါပြီဆရာနောက်မှပဲကျွန်တော်တို့အပိုင်းပိုင်းတွေခွဲပြီးဆက်ဆွေးနွေးကြတာပေါ့ကျေးဇူးတင်ပါတယ်ဆရာကျွန်တော်လည်းကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ဒီမာစတာရဲ့ဒီမယူဝလက်ဝဲဤပညာတိုးတက်ပြတ်မော်ရေးခွင့်ရကနေပြီးလှုပ်ရှားမဲ့ဟာတွေလည်းဒီလက်ဝဲဝါသနာရှင်တွေသိရတယ်ဟုတ်ကဲ့နောက်တစ်ခါဒီကိုယ်အိမ်မှာနေနဲ့ဘယ်နေရာဘယ်ဒေသဘယ်နိုင်ငံရောက်လက်ဝဲလာဝါသနာပါမယ်ဆိုလို့ရှိရင်မာစတာအနာကနေပြီးတော့လာသင်ပေးတယ်လို့ဒီ online တော့သင်ပေးပါတယ်ဆိုတာကိုအများပြည်သူချပြနိုင်တဲ့အတွက်လည်းကျေးဇူးတင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာပြန်တွေ့ကြအောင်မယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာကျေးဇူးပါဟုတ်ကဲ့ပါ